မင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ matrix multiplication ကို visualize လုပ်ကြည့်မှာဖြစ်ပါတယ်ကျွန်တော်တို့သိခဲ့ပြီးတဲ့အတိုင်းပဲ factor v က2 dimensional ရှိတဲ့ factor တစ်ခုဖြစ်မယ်လို့ဆိုကြပါစို့ဥပမာအဖြစ်1နဲ့2နဲ့ဆိုရင်ဒါကိုကျွန်တော်တို့က unit vector form နဲ့ရေးလို့ရပါတယ် unit vector form နဲ့ရေးမယ်ဆိုရင် 1 I plus 2 j ပေါ့နော်အဲ့တော့ unit vector I ကဘယ်လောက်ရှိလဲဆိုတဲ့အခါကျတော့1 0ဖြစ်ပါတယ် plus unit vector j က0 1ဖြစ်ပါတယ်အဲ့ခါကျတော့ကျွန်တော်တို့ဘာရမလဲဆိုတော့1 0 plus ဒီမှာ0 2ပေါ့နော်ဒါဆိုရင်ဘာရမလဲဆိုတော့ကျွန်တော်တို့ရဲ့ vector v ပဲရပါတယ်เนาะအဲ့တော့1ရယ်2ရယ်ပေါ့เนาะအဲ့တော့ဒါက unit vector form နဲ့ရေးတဲ့ဟာပါဟုတ်ပြီအဲ့ခါကျတော့ကျွန်တော်တို့ဒီတစ်ခါ unit vector တွေဖြစ်တယ်ဒီ I နဲ့ j နဲ့ပေါ့နော် unit vector I နဲ့ j နဲ့ကို transform ဖြစ်သွားတဲ့ unit vector အနေနဲ့ကျွန်တော်တို့ကစဉ်းစားမယ်ဆိုရင် matrix multiplication ကိုကျွန်တော်တို့လုပ်လို့ရပြီဖြစ်ပါတယ်ဥပမာဖြစ်ဆိုကြပါစို့เนาะဒီနေရာမှာ1ကိုเนาะ I transform plus 2ကိုG transform နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒါဆိုရင်ရလာမယ့်ကောင်က transform ဖြစ်ပြီးသားเนาะ factor တစ်ခုကိုရလာမှာဖြစ်ပါတယ်အဲ့တော့ဒီ I နဲ့ G တွေကဘာဖြစ်မလဲဆိုတဲ့အခါကျတော့เนาะ transform ဖြစ်မဲ့ကျွန်တော်တို့ရဲ့basis factor လေးတွေပေါ့เนาะဒီ I နဲ့ G တွေကဒီကောင်က I နဲ့ဟောဒီကောင်ကG ပေါ့เนาะဒီမှာ2ရှိမယ်ဒီမှာ1ရှိဟုတ်ပြီအဲ့ကကျတော့ I ကလည်းကျွန်တော်တို့ဒီ element နှစ်ခုရှိမယ် element နှစ်ခုရှိမယ်ကောင်အဲ့တော့ I component ကိုကျွန်တော်တို့ကဒီမှာထည့်လိုက်မယ်เนาะဥပမာဖြစ် I ရဲ့ component က A နဲ့C နဲ့ဆိုပါစို့เนาะဒီ J ရဲ့ component ကB နဲ့ D ဆိုပါစို့ B နဲ့ D နဲ့เนาะဟုတ်ပြီအခါကျတော့ကျွန်တော်တို့ရဲ့ဒီမှာ factor ရှိမယ်เนาะဒီကောင်ကတော့ factor v ပေါ့เนาะဒါဆိုရင်ကျွန်တော်တို့ဘာရမလဲဆိုတော့ transform ဖြစ်ပြီးသား factor တစ်ခုကိုကျွန်တော်တို့ရပါလိမ့်မယ်အဲ့တော့အဖြေကဘယ်လိုလာမလဲဆိုတော့နောက်ထပ် resultant factor တစ်ခုရလာမှာပေါ့เนาะဒါဒီ matrix factor multiplication ပါပဲเนาะဒါဆို transform ဖြစ်သွားပြီ magnitude direction เนาะပြောင်းလဲသွားတဲ့ factor တစ်ခုရပြီဖြစ်ပါတယ်အဲ့တော့ဒါကိုကျွန်တော်တို့ကvisualize လုပ်ကြည့်အောင်เนาะ program လေးရေးပြီးတော့အဲ့တော့ဒီ program ကိုကြည့်အောင်ဒီ program မှာဆိုရင် factor တစ်ခုရှိတယ်ပြီးတဲ့အခါကျတော့သူ့ရဲ့ unit vector ရှိတယ် I hat နဲ့ G hat ပေါ့နော်ပြီးတော့ကျွန်တော် transform ဖြစ်တဲ့ I hat G hat ထည့်ပြီးမှာ basis vector ထည့်ပြီးမှာအခုတော့ကျွန်တော်1001ပဲထည့်တာပေါ့နော်အဲ့တော့ကျွန်တော် calculation လုပ်မယ်ဆိုတော့ထုံးစံအတိုင်းပဲဒီမှာတို့ I hat T နဲ့ V0 เนาะဒီ part နဲ့မြောက်မယ်ပြီးတော့ G hat T နဲ့ဟောဒီ part နဲ့မြောက်မယ်เนาะမြောက်ပြီးလို့ရှိရင်အဲ့ကောင်နှစ်ကောင်ကို VD အနေနဲ့ပြန်ပြီးတော့ပေါင်းလိုက်မယ်เนาะအဲ့ဒါဆိုရင် VD ကိုကျွန်တော်တို့ကြည့်အောင် VD ပေါ့เนาะဟုတ်ပြီအဲ့ဒါဆိုရင် VD ကဒီမှာ -1 နဲ့2ပါတယ်ကျွန်တော်တို့ဒီကောင်ပါပဲเนาะဒါ unit vector ဆိုတော့ဒီအဖြေပဲပြန်ရတာပေါ့เนาะအဲ့တော့ဟုတ်ပြီဒါကျွန်တော်တို့ဘာလုပ်တာလဲဆိုတော့matrix vector multiplication လုပ်တာပြောချင်တာကတော့ဗျာဟောဒီ matrix နဲ့ဒီ vector နဲ့ multiplication လုပ်တာ1001ဆိုရယ် matrix လေးရယ်ပြီးရင် vector ရယ် multiplication လုပ်ရင်ဘာပြန်ရမလဲဒီကောင်ပဲပြန်ရတယ် -1 2ပဲရတယ်ပြောအောင်ဆိုဒီလို1နေ diagonal ရှိနေတာleft to right ဆိုဒီကောင်ဒီ identity matrix ပေါ့เนาะဘာလဲဆိုတော့အမြောက်မှာ1နဲ့မြောက်တယ်လို့ပေါ့ဒါပဲပြန်ရမယ်ကောင်ပေါ့ထားလိုက်ပါတော့ခုသင်ခန်းစာတော့အဲ့ဒါမဟုတ်ဘူးဒီနေရာမှာကျွန်တော်တို့က I hat D နဲ့ G hat D ကို transform ဖြစ်တဲ့ I hat D နဲ့ G hat D ဖြစ်ပြောင်းလိုက်မယ်เนาะပြောင်းလိုက်မယ်ဆိုတော့ကျွန်တော်တို့တမိုးတစ်ခုထည့်လိုက်မယ်ဗျာဥပမာဖြစ်ဆိုရင်3နဲ့1နဲ့ပေါ့ပြီးတော့ G မှာကျတော့1နဲ့2နဲ့ပေါ့เนาะ1နဲ့2နဲ့ဆိုတော့ဖြတ်မလာလိမ့်ပေါ့ 1.2 ဟုတ်ပြီစေမယ်ဒါဆိုရင် matrix က2 column matrix ပေါ့เนาะ3 1 1 2ရှိတဲ့ matrix လေးဖြစ်မှာမယ်အဲ့ကောင်နဲ့ဒီကောင်နဲ့ကိုကျွန်တော်product လုပ်မှာပေါ့เนาะဒါဆိုရင်ကြည့်အောင်
ဒါဆိုရင်ကျွန်တော်တို့ရဲ့ပုံစံပြောင်းသွားပါပြီเนาะv transform ဒီပုံစံပြောင်းသွားပါပြီဟောဒီ vt ဆိုတဲ့ကောင်ဒီပုံစံပြောင်းသွားပါပြီဒီကောင်လေးဖြစ်ပါတယ်ဒီအပြာလေးဖြစ်ပါတယ်เนาะတော့နာကဒီ vector လေးကဒီဘက်ကိုပြောင်းသွားပါပြီ transform ဖြစ်သွားပါတယ်အဲ့ဒါဘာဖြစ်လို့ဖြစ်တာလဲဆိုတဲ့အခါကျတော့ခုနကကျွန်တော်တို့ရဲ့ဒီ parameter ဖြစ်တယ်เนาะဒီ metric ကို transform metric ကို factor နဲ့ product လုပ်လို့နောက်ထပ်ရရှိလာတဲ့ factor တစ်ခုပဲဖြစ်ပါတယ်ပြောမှဆိုရင် vt ကအဖြေပေါ့เนาะ vt ကအဖြေပေါ့ကျွန်တော်တို့ white board မှာကြည့်မယ်ဆိုရင် vt ဆိုတာကဒီ part ဖြစ်ပါတယ်เนาะဒီ part ဖြစ်ပါတယ်ဒါက input ပေးလိုက်တဲ့ factor ဖြစ်ပါတယ်ဒါက transform metric ဖြစ်ပါတယ်ဒါ2 row 2 column အတွက်ဒီမှာပြတာပါ3 row 3 column ဆိုရင်လည်းဒါ 3 ဒါကcolumn factor 3 row ရှိတဲ့ column factor ဒီကောင်လည်း3 row ရှိတဲ့column factor ပဲထွက်လာမှာပါကျေးဇူးတင်ပါတယ်